ညက်ပြီးသွားပြီเนาะအမသုံးထားတဲ့ဟာလေးကအစင်းလေးကခြိသားလေးပဲခြိသားအပားလေးပေါ့เนาะအဲ့လေးကိုသုံးထားတယ်ပတ်တန်းဆွဲပြတာကအမမြန်မြန်လေးဆွဲပြထားတယ်ဆိုတာကလေအရင်အမချုပ်ခဲ့တဲ့ခေါင်းအနှက်ရောင်လေးပေါ့เนาะအဲ့ဒီဟာလေးနဲ့စင်တူတယ်ပေါ့သူ့ပုံစံလေးအဲ့ကြောင့်မြန်မြန်လေးပဲဆွဲပြလိုက်တာပတ်တန်းအောင်เนาะအခုညက်ပြီးသွားပြီဆိုအမကဘာလုပ်မှလဲဆိုတော့ဒီမှာအရာပေးခဲ့မယ်เนาะဒီနေရာကိုအရာပေးခဲ့မယ်ဒလင်လွင့်လိမ့်ပြီးဒီမှာလဲလိမ့်မယ်မင်ကန်နေနဲ့ပြင်တာကိုတောက်ချုပ်မယ်ဒါကိုတောက်ချုပ်ပြင်ဒါနဲ့တွဲမယ်เนาะတွဲပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်အမတို့ကွတ်စာအရင်ထုတ်လိုက်မှာเนาะကွတ်စာထုတ်ပြီးကွတ်စာနဲ့တခါတည်းချုပ်ပြီးသွားလို့ဆိုလို့ရှိရင်အမတို့ဒီနာကိုတွန့်မယ်เนาะကျိုးဆွဲတွန့်မယ်ပြီးလို့ရှိရင်ဒီနှစ်ခုကိုပေါ့เนาะဒီအောက်နဲ့တွဲမယ်ပေါ့เนาะအဲ့ဒါလည်းပြမယ်เนาะပတ်တန်မှာဆိုရင်အမတို့ရိုးပဲပေါ့နော်အပေါ်ကရိုးပဲဘာမှမကားထားအောင်နော်ဘာမှအမရှိပြီးသားပတ်တန်အောင်ပဲလှုပ်လိုက်တာအောက်ဘက်ကိုကားထားတယ်နော်အောက်ဘက်ကိုကားထားတဲ့အချိန်မှာအပေါ်တော့ငကိုပဲငကိုလည်းပဲပေါ့နော်အဲ့ဒီအောင်မှဒီကဒရောင်စစ်ပေါ့နော်ဒရောင်စစ်လောက်ထိအမတို့ယူထားတယ်ဒီကနေဒီကြီးကတော့ဒရောင်စစ်ထိပေါ့နော်အဲ့ရတဲ့အောက်ပိုင်းအမတို့ကားလိုက်တယ်နော်ကားထားဒီမှာဂျိုင်းမှာစက်ကူစားမထိုးထားလို့စက်ကူစားထိုးအောင်အမှန်တကယ်တော့လေနော်အဲ့တော့ကားထားတဲ့ဟာဘယ်လောက်ရှိနိုင်လဲဆိုရင်ဒီမှာ5နော်ဒါဆိုလို့ရှိရင်10နော်တန်းလောက်ရှိမယ်5เนาะအဲ့လောက်ထိကားထားတယ်ကားထားတဲ့ဟာလေးမှာတော့လက်အစည်းလုပ်ပြီးတော့လက်အစည်းပေါ့နော်ဒီနားလေးမှာလက်အစည်းလေးမှာလက်အပြားလေးနဲ့ထည့်မှာเนาะအဲ့ဆိုလက်ပဒံကအဲ့ဒါပဲเนาะအပေါ်ကအဖောင်းမပါဘူးရိုးပဲเนาะရိုးပဲဒီကအောက်မှာပဲကားသွားတာเนาะအခုဒီမှာအမားတို့ရဲ့ဒီဟာအရှိချမ်းကအပေါ်ပိုင်းပြီးပြီပေါ့နော်ဒီမှာကွတ်စာเนาะတစ်ခါထည့်ခဲ့တယ်ပြီးလို့ရှိရင်အမားတို့ဒီမှာtop stage ပေါ့နော်အဲ့ဒါပေါက်ခဲ့တယ်ပြီးလို့ရှိရင်ဒီမှာအတွန်နော်အဲ့ဒီတွန်နဲ့ဒီရောက်ကအပြားနဲ့ကွက်တိနော်ကွက်တိအမတို့ယူထားတယ်နော်ပြီးသွားပြီဆိုလို့ရှိရင်အမတို့ကဒီရောက်ကိုဆက်မဲ့ဟာနော် skat ကအမတို့ skat pattern မလုပ်ခဲ့အမတို့ကပေါ့ freestyle ပေါ့နော် skat ဆိုတဲ့ကြောင့် pattern မလို့အမဒီဟာကိုအမတို့ကျိုးဆွဲတွန်နဲ့ပြန်လိုက်ဆက်မှာပေါ့နော်အဲ့ဒါဘယ်လောက်ယူထားလဲဆိုဒီသူ့ရှိရဲ့ original ထက်အမ60 cm ပိုယူထားတယ်နော်ဒီဟာထက်60 cm ပိုယူထားတယ်ဟိုဖောက်ချိုးလိုက်မယ်ဆိုရင်တော့30စီပေါ့နော်အဲ့ဒါဟိုမှာကျိုးဆွဲတွန်နော်ကျိုးဆွဲတွန်နဲ့အမတွန်ခဲ့တယ်တွန်းခဲ့တဲ့ဟာအမကဘာလို့မှဆိုထားအောင်အမတွန်းလိုက်မယ်ပေါ့နော်တွန်းလိုက်ပြီးလို့ရှိရင်အမတို့ဒီဟာကိုဆက်မယ်နော်ဒီအခုဒီမှာဒီလိုမျိုးနော်အမတခြားအင်ဂျီတွေကိုလုပ်ပြတယ်လို့မျိုးပဲကျိုးဆွဲတွန်းနေပဲအမကျိုးဆွဲတွန်းအမကျိုးနှစ်ပင်သုံးတယ်ကျိုးနှစ်ပင်ကြောင့်အတွန်းပိုလာရပေါ့နော်အဲ့ဒါကိုညီညာတွန်းမယ်ဟိုကိုညီညာလေးဖလက်လာလေးပေါ့နော်အဲ့ဒါလေးတွန်းမယ်အဲ့ဒါကိုဒီမှာအမကဒီအရှိကဘယ်လောက်ယူထားလဲဆိုတော့ပြောမယ်နော်အခုဒီဟာကအမ60เนาะဒီလိုအလျားကเนาะဒီအပေါ်ပိုင်းနဲ့ဆက်မဲ့ဒီလိုအလျားက60เนาะ16 cm သူ့ရဲ့ original ရှိရဲ့ဟာကိုoriginal ရှိရဲ့ဟာပေါ့เนาะရှိရဲ့ဟာတဲမှာနောက်ထပ်60 cm ပေါင်းထည့်ရเนาะဒီမှာရှိတာ40เนาะ40ပဲထားပါ40ဆိုရင်မှနောက်ထပ်60ထပ်ပေါင်းတော့100เนาะနောက်ထပ်60ထပ်ပေါင်းနဲ့100အဲ့ဒါဆိုလို့ရှိရင်အမတို့ကဒီမှာเนาะ100က100เนาะဒီလိုအလေယားက100 cm เนาะပြီးလို့ရှိရင်ဒီဟာကဘယ်လောက်လဲဆိုရင်ဒါ30တကယ်ယူရတာ35ကိုမှအောက်ကချုပ်စာတစ်ခုအပေါ်ချုပ်စာ1 cm ဆိုတော့37ဖြစ်သွားเนาะအဲ့ဆိုဒီနှစ်ခုကိုဆက်မယ်เนาะအနောက်ချမ်းပေါ့နော်အနောက်ချမ်းမှာဆိုလို့ရှိရင်လည်းအဲ့လိုပဲเนาะသူ့ရဲ့ဒီ original ရှိရထက်ဒီအလျားအတိုင်းပေါ့နော်အဲ့ဒီဟာထက်အမတို့က30 cm เนาะ30 cm ပို့ပြီးယူထားတယ်เนาะအဲ့ဒါဆိုဒီနှစ်ခုကိုလည်းအမတို့ဒီမှာကျိုးဆွဲတွန်းပြီးတော့ဒါကိုလည်းဆက်မယ်เนาะအရှိချမ်းအနောက်ချမ်းကိုဆက်မယ်အခုဒီမှာအနောက်ချမ်းမှာဆိုလို့ရှိရင်အမတို့က skirt ကိုတွဲပြီးွားပြီပေါ့နော်တွဲပြီးတော့ zip လက်တက်ပြီးွားပြီเนาะအဲ့ဆိုဒီအောက်ကနောက်ထပ်ကြံမဲ့အထက်ကိုပြန်ပြီးတော့ဆက်မယ်เนาะအရှိချမ်းလည်းအဲ့လိုပဲအရှိချမ်းမှာလည်းဒီမှာအမတို့ပြီးသွားပြီเนาะဒီမှာအမတို့ဒီမှာခါဆက်တဲ့နေရာမှာတစ်ခုဆက်ထားအောက်ကိုထပ်ဆက်မယ်เนาะအဲ့ဒီထပ်ဆက်မဲ့ဟာကဒီရဲ့အကျယ်အမတို့တိုင်းလိုက်တယ်အဲ့ဒါ80ရရပေါ့เนาะအဲ့80ကို double နှစ်ဆ140အမအရှိယူထားရเนาะအဲ့ဒီတိုင်းအရှိရောနောက်ချမ်းအောင်အတူတူပဲ140ပေါ့เนาะအဲ့ဒါအောင်မှအမတို့ကဒီရဲ့ဟိုပါပေါ့เนาะဒီလိုအကြအကြောင်းအမ25ပိတ်စရှိတဲ့လောက်ယူထားတယ်25 cm เนาะဒီလိုအလေကခုနကဒီအောက်ကဟာကို double နှစ်ဆเนาะ180ရဲ့နှစ်ဆ140ပေါ့เนาะအဲ့ဒါဆိုအမတို့အဲ့ဟာကိုလည်းအဲ့နှစ်ခုကိုလည်းအရှိချမ်းအနောက်ချမ်းနှစ်ခုစလုံးအမတို့တွဲမယ်เนาะအမတို့ကဒီမှာပေါ့နော်အရှိချမ်းအနောက်ချမ်းဒီလိုအောက်ဖက်ကိုတွဲထားပြီเนาะဒီမှာဒါအရှိချမ်းเนาะအရှိချမ်းနောက်ဖက်ချမ်းမှာလည်းအရှိလိုမျိုးပဲဒီအောက်ကိုတွဲထားလိုက်ပြီဒီမှာတွဲထားလိုက်ပြီเนาะအကုန်လုံးအဲ့လိုတွဲပြီးွားပြီပေါ့နော်အခုဗီဒီယိုကမဆန့်တော့အကုန်ပြလို့မရအောင်ဖြစ်နေ
အကုန်တွဲပြီးအောက်ခံလဲနော်အဲ့လိုတွဲပြီးအချိန်မှာအမတို့ကဘာလို့ဖို့လို့လဲဆိုတော့ဟိုပခုံးပေါ့နော်ဒီပခုံး11ကပခုံးချင်းတွဲတော့မယ်နော်နောက်ချမ်းမှာဆိုလို့ရှိရင်ဒီမှာကုတ်စာနဲ့တခါတည်းကုတ်ခဲ့တယ်နော်ဒီလိုကုတ်ပုံကိုနီးချုပ်ပုံချုပ်နေရတဲ့အရင်ဗီဒီယိုမှာပြပွဲဆိုတော့မမတော့မခက်ပါဘူးเนาะမသိဘူးဆိုလို့ရှိရင်တော့ Messenger မှာလာမေးလို့ရပါတယ်ဒီဟာပေါ့နော်ဒီဟာအရှိချမ်းအနောက်ချမ်းကိုအမတို့ကဟိုဒီလိုမျိုးပြန်လိုက်เนาะပြန်လိုက်တွဲလိုက်မယ်နော်ပြန်လိုက်တွဲလိုက်ရတယ်ဒီလိုမျိုးပေါ့နော်ဟိုဘလို့ဒီလိုမျိုးလုံးကုတ်ပေါ့နော်ဟိုငုံပြီးကုတ်တာမျိုးလည်းရတယ်နော်ဒီလိုမျိုးငုံကုတ်လည်းရတယ်ဒီလိုပြန်တွဲလည်းရတယ်နော်အမကတော့ဒီမှာပြန်တွဲလိုက်မယ်ဒီလိုပြန်တွဲပြီးသွားပြီဆိုလို့ရှိရင်အမတော့လှက်တက်မယ်လက်ကကြတော့လက်ရဲ့ပုံကအရင်အမအဖြူအောင် blouse လေးပေါ့နော်အဲ့ဟာလေးချုပ်ပြထားတဲ့လက်နဲ့အတူတူပဲနော်အတူတူပဲဆိုတော့အမကလက်ကိုမချုပ်ပြတော့ဘူးအဲ့တော့ဘာလို့မလဲဆိုတော့ပခုံးတွဲမယ်ပြီးရင်လှက်တက်မယ်နော်ပခုံးတွဲမယ်လှက်တက်မယ်လက်ကဒီမှာအောက်ကအကားလေးနော်ဒီမှာအကားလေးကိုမှအမတို့ကတွန့်မယ်ကျိုးဆက်တွန့်ပြီးလို့ရှိရင်အမတို့ဒီမှာခွင်းတက်မယ်ပေါ့နော်လက်အပြားလေးနဲ့အဲ့ဒီအဖြူတိုင်းပဲနော်အတူတူပဲဘာမှမကွာဘူးအဲ့ဒါတက်မယ်ဘေးတွဲမယ်အောက်ခေါက်မယ်အဲ့ဒါပြီးရင်ဒီအင်ဂျီကပြီးသွားပြီနော်ဒီအင်ဂျီကပြီးပြီဒါပေမဲ့အမကဘေးမှာကျိုးတက်အောင်မယ်နော်အမကကျိုးနည်းနည်းပွားလို့ရှိရင်ချီလို့ရအောင်လို့ကျိုးတက်မယ်အဲ့ဟာဘယ်လောက်ရှိလဲဆိုတော့အရှည်က17ပေါ့နော်80 cm လောက်ရှိရဲ့အရှည်နော်အဲ့ဒီအရှည်မှာဒီမှာအမအချွန်လေးလုပ်ထားရယ်နော်ဒီကျိုးကလည်းမခတ်ဘူးအမတို့ဒီမှာကျိုးကိုဒီလိုမျိုးလေးတောက်လျှောက်ချုပ်လိုက်မယ်ပေါ့နော်ဒီမှာချုပ်မယ်ဒီတော့ကိုတောက်လျှောက်ချုပ်ပြီးပြန်လန်လိုက်အောင်မယ်လန်ပြီးတော့ခါးနေရမှာအမတို့တက်လိုက်မယ်နော်အမတို့ဒီခါးနာမှာဖြတ်ဆက်လုပ်ခဲ့တဲ့ကြောင့်ခါးရဲ့အပေါ်ပေါ့နော်ခါးရဲ့ဒီနားအခုအမတို့ဒီလိုဖြတ်ထားရင်ဒီနားမှာအမကျိုးကိုတက်မှာနော်အဲ့ဒီကျိုးအမဒီနားမှာတက်မှာနော်အဲ့ဒါဆိုဒါလည်းတက်မယ်လို့ထင်ပါတယ်ဟို basic တက်ပြီးသားလို့ဆိုရင်တော့သိရပေါ့နော်အဲ့ဒါကအင်ဂျီပေါ့နော်အင်ဂျီကဒါပိတ်ဆကအမရဲ့ပိတ်ဆအမဝါချီဆိုတော့ချီနည်းနည်းလေးရောအမပါတယ်ပေါ့နော်ပါတယ်ဆိုအမအောက်ခံထည့်ခြင်းတယ်မထည့်လည်းရရနော်မထည့်မဲ့လို့ဆိုဒီအစ်စ်မှာပြီးသွားပြီဘာမှမလိုတော့ဘူးအမတို့ပခုံးတွဲမယ်လက်တက်မယ်ဘေးတွဲမယ်ပြီးရင်အောက်ခေါက်မယ်ပြီးရင်ဓာတ်ဆက်လိုက်မယ်ပြီးရင်ပြီးပြီ